नंबर 2 त्रिलोकन नंबर 2 लेट जाना न्याने लेट जाना ले लौट आ लेट जाना ले लौट शादी मिलो लेट जाया ले तेंदी लेट जाती मिलो लेट जाया ले ले जाया मिलो या ले आ आ में ज्ञावज्जमा पठमा वज्जम सत्तव का ठोड़ा ना परिधिदा न्यायना तो है पालो की जब बिहार का बोगारी में ठोड़े नहीं आगे दुर्या वज्जा तमार का भी वज्जा वाली नदी हो जुए चमलो कि मांगा बंगले पी यार बाल नदी को आ तट्ठा सिद्धता तम्यां डाबो को लगना आरुषी जानो या तट्ठे ते तू पिंसा तू परे तू लांडे तू भी ठोंगा बोटो जी लांडे तू भी पिज्जा बागों दोले बे मां बो पिज्जा दोले बे मां बो पिज्जा बागों ले तट्ठे ते तू छापों तो पिज्जा बागों दोले बे डालो पसाओ युटालो छापों पिज्जा बा तो वो जितना नेहरा मां बो बे तट्ठे ते तू परे तू तट्ठे ते तू वसने तू थोड़ा तो भी दंडे तो भी पिज़ा भागों डाले बे लखना आरुषी तब उन्हें ये भी रहा अधी तू साया ने को बेप्यारे मारो भी ये दाने दाजी वगैरह बालों मारो बियारे हाँ तामारे काफी छोक मिया बंगो जुठारे जाओ जावे हाँ सर का बोगाली तट्ठा वो तेरू वजने तो तंते तो भी लोग टानी वजना नहीं लोग बट मंडने सर का बोगा लोग डाबे को आ रहा वाले नानु टानी वजना नहीं तट्ठा सत्ता तो मैं डाबो को टानी अस्वेली बाव वजना नहीं सर का बोगा अच्छा कदमा सभी लोग लामा का लाल देवो का वजनी ना बिंसा का मोहरा देवो का ना वरी जावा ပါလို့သားတွေကပါပြန်မဘုံတွေယူရတာလေယသမသမရကဝဒနိနာသတ္တကမောဇရတိဝေကနာယသမဟာလည်းကဲဂရိုင်းဘုတ်တိုက်ရပါတယ်ဘုရားကွာတာဘုရားတော်ကဟောအဲ့ဒီထုတ်တာလေဂရိုင်းဘုကိုစောရကဘုကလုတ်ထုတ်တာဟုတ်နန်းတို့သတိဝေကဝဒနာတော်အဲ့ဒီလားဆရာ ကဝဇနေနသမာရကဝဇနေနသတ္ထကမ္မဝဇ္ဇဒေဝကံနအဲလမာရကဝဇနေနသတ္ထကမ္မဝဇ္ဇဒေဝကံနသူ့ထုတ်လဲဘောဟာကိုပရိဟာရကဘုကပြန်ထုတ်ရတာပဲပြန်ပြန်လဲနော်ပြန်ထုတ်ရတာပဲပြီးတော့နောက်နောက်ဆုံးနေကြတော့ဟောတော့ကပါရိတိတညာယနာကိုသူကပစ္စသတ္တိညာယနာလို့ပြောင်းထုတ်ရုံပေါ့သမာရကကြော်လဲသမာရကအဲဒီတော့ပါသာ ဒုတိယဝေကြောင့်သောရကဘုရားထုတ်မယ်တမ္မာရကဝေဒနာသတ္ထကမ္မောဇ္ဇဒေဝကနံမနေ့ကအနိမိတော့ထုတ်ဒီနာနုတမ္မာရကဝေဒနံသောရက
ာပဲနေရထကတမသရကမန္တရဝကဏဝိဒိဘံသောရဏဟာပဲဘောကဘောကပြည်ရတော့ဘောကလေဘုရားဓမ္မသာရဝကဝလနိနာပိကကမန္တရဝကဏဝိဒိဘံသဓမ္မပရိဟာရကဘောကနေသရကမန္တရဝကဏဝိဒိဘံပရိဟာရเออဘာလို့6ခုမြောက်တင်ယူရလဲလေငါခုကိုအောက်ကပို့ပြင်ယူပြီးပြည့်ပြည့်ကြတော့ငါဘုံကိုအောက်ကပို့ပြင်ယူပြီးပြည့်ပြည့်ကြကြောင်းဒီပို့ပြင်တပုံမဲယူပါတော့တဲ့နော်ဒါလို့ပေါ့ဒေနာလူသမရကဝန္ဒနာသောရကဘောကနေရကဓမ္မသရကမန္တရဝကနာဝိဒကံသောရနာတို့ယသမာဘောကဝန္ဒနီနာမိသကမန္တရဝကနာဝိဒကံသတမာမရိဟာရကဘောကဟာပြီအပေါ်ဝဲကြမပါပဲနဲ့တိုးဝဲကြတကုတထုတ်အဲဒါပစ္စသတ္တိညာယနာလို့ဟိပကလိထဲပဲလက်ပါရိဒေသညာယနာနေရာမှာပစ္စသတ္တိညာယနာပြောင်းတယ်နေရတော့သမရကဝန္ဒနာသောရကဘောကနေရကဓမ္မသရကမန္တရဒီဘကနာဝိဒိဘကသောရနာသောဝိသတ္တိညာယနာပရိဟာရကဘောကနေသရကမန္တရဒီဘကနာဝိဒိဘကပရိဟာရအဲဒီပြန်ဟာအကူဝင်မပါဘဲနဲ့သူတဝက်ကြတဲ့နဲ့စတုကဖြစ်အောင်ထုတ်တာလေတတိဘကသမရကဝန္ဒနာသောရကဘောကသတ္ထကမောဇဒီဘကနာသောရနာနဲ့ပရိဟာရသစ္စာတတိညာယနာအနိဂုဇာယူတာကိုရတဲ့နိုင်ကုန်မယူမှုရဲ့အနိဂုဇမဏနဲ့နေတဲ့အနိဂုဇာယူကြတာမလို့သစ္စာတတိသစ္စာတတိဆိုတာရတဲ့နိုင်ကုန်မယူဘဲနဲ့မဏနဲ့နေတဲ့ဝတ္တဝရိနတ်ပြုကိုသာယူကြတာဖြစ်တဲ့ကြောင့်သစ္စာတတိနေတဲ့တန်တော့ပါအောင်အဲ့ဒီဟုတ်ပြီဟုတ်ပြီနောက်တထတင်လည်းထိုးလို့ရသေးတယ်ဒါပါတော့ဒါတော့ဟုတ်လားတထထိုးတရာတို့ဖြစ်စီမဟုတ်ပါလို့ဆိုရင်ခုနဟာပဲရှိတာကိုပြရတယ်ကဘုရားပြန်လို့ရုံပေါ့လို့ပေါင်းလို့လည်းပေါင်းဆန္ဒပါတထကိုတန်းနေတန်းနေဝဇနာနေသာကသမတ္တမာရကဝဇနေနာနေနာတို့တန်းနေဝဇနာနေသောရကဘောကနေရကတမသမရကဝဇနေနာသရကမောဇရာဒီဘကံဝိရိဒကံသောရနာတို့ယသမာပါရိဘကဝဇနေနာမိသကမောဇရာဒီဘကံဝိရိဒကံသတမပရိဟာရကဘောကနေသမရကဝဇနေနာသရကမောဇရာဒီဘကံဝိရိဒကံပရိဟာရဟုတ်ပြီဗျဟုတ်ပြီဗျာဒါကတတ္တရာဝဲကြဗျာဒီလားဇာယနာတိနာလူသာမကဝဇနံသောရကဘောကနိယတကတမဗိမကာရိကာတိဗိမကနံဝိရိဒဗံသောရနာဟာပြီသောယတမသာမကဝဇနံခြေရနှစ်ခုခြေရနှစ်ခုယတမသာမကဝဇနံဗိသကမနိသကမဝဇရာဒီဝကနံဝိရိဒဗံသဘာရကဝဇနိနာသဒ္ဓကမဝဇနာဒီဝကနံဝိရိဒဗံတတမပရိဟာရကဘောကအဲဒီကာယိကာဒီယဝကနံဝိရိဒဗံပရိဟာရအေးရှိရသုံးပုတ်ပဲတွဲလို့ရတာဟုတ်ဗျဒါဒီဝကံသမာရကံသဗ္ဗမကံဒါလောကံရဲ့ဝိသေသနာသုံးပုတ်နောက်ကပဇံရဲ့ဝိသေသနာနဲ့တွဲရောလို့မရဘူးเนาะသတ္တတခါရှိကဟန်နဲ့မရောပဲနဲ့သူတဝဲကြတယ်ပြောင်းထုတ်စမ်းေနာလူသာရမကဝဇနံသောရကဘောကနေယထကတမဗိမကာယိကာတိဗိမကံဝိဇဝံသောရနာသောပိသာတတိညာယိနာပိယရကဘောကနေယမကာယိကာတိဗိမကံဝိဇဝံပရိဟာရအဟုတ်ပြီပိသာတတိညာယိနာဓမ္မနဲ့နီးတဲ့ဓမ္မပုံကိုသာယူထားတာဖြစ်တဲ့ကြောင့်ပိသာတတိနီးကြောင့်ပိစာတတိနေအာဖြင့်ကိုပဲပိစာတတိနေကြောင့်ပထမဟာကြတော့ရှေးရနှစ်ပုဖြင့်နတ်ပြည်6ထပ်ယူသွားပြီဖြစ်တဲ့ကြောင့်တပ်ပင်မကပြင်ဓမ္မပင်20ပဲယူပါတော့တယ်လို့လောက်တာကြကြနော်ဒါကတထကိုလက္ခဏာအရုစီထုတ်ပါဦးေနာလူဒါနိဝသနာနိသောရကဘောကနေယတကတမသတ္တမကဝဇနိနာပြမကာယိကာတိပြမကံဝိဇ္ဇဗံသောရတာသ
ဟုတ်တယ်ဟုတ်တယ်ဟုတ်တယ်တခါညမှာဟောရင်ကြတော့ပဇာယဝိတေသနသသမနာပြမနိပဇန်တရိဝမနုဿသသမနာပြမနိဒီကတော့သမနာပြမနာနဲ့ဟောရတဲ့ဒီဝမနုဿနဲ့တက်မဆန်ရပါဘူးဟမ်နောက်ဆုံးဝကြောက်ပဲထုတ်လိုက်တော့သာဒေဝမနုဿဝဇနေနာသမှုတိဒေဝအဝတိတာမနုဿကာဟနံအဲ့ဒီဝါကြထုတ်ပါသတိဝမနုဿဝဇနေနာကိုသောတုကဘောကလုပ်ပါသမုဒိဒေဝဝတိတာမနုဿကာဏံကိုသောရဏနဲ့ပရိဟာရလုပ်ပါဩဘဝသတိဘုကဝဇနေနာကနေပြီးတော့သမိတပပပါဟိတပပသမနာပြမနေကံနစတဲ့အောင်ပရိဟာရကဘောကလုပ်ပါဆိုတော့လည်းကဒေဝ၃မျိုးပြောတာပါဥပပတိနဲ့သမုဒိနဲ့ဝိသုဒ္ဓိနဲ့လို့နောက်သုံးမျိုးရှိတယ်။သာရိဘဂဝဇနေနသာမာရဂဝဇနေနဖြင့်ကာမဝဇရနတ်ဆိုတဲ့ဥပပါတိနာကိုပြတယ်။သာပြမဂဝဇနေနဖြင့်ဝိပပြမဆိုတဲ့အရူပပြမရူပပြမဆိုတဲ့ဥပပါတိနာကိုပြတယ်။အဲဒီသုံးဘုကဥပပါတိနာနော်။သတမနာပြမနီဝဇနေနဖြင့်နောက်ကသမိတပပပါရိတပပဖြင့်ဝိသုဒ္ဓိနာကိုပြတယ်။အဲ့တော့ရှိကပုံများဖြင့်ဥပပတိနာဝိတုဒ္ဓိနာကိုပြပြီးပြီဖြစ်တဲ့ကြောင့်သာဒီဝမနုဿသရဖြင့်ဥပအဲသမုဒ္ဓိနာကိုသာပြပါတော့တယ်တဲ့။နောက်သုံးမျိုးနဲ့ရှင်းပြောတာနော်။နောက်သုံးမျိုးနဲ့ရှင်းပြောတာသာဒီဝမနုဿသရဖြစ်စီမဟုတ်ပါတော့ဘာလို့သမုဒ္ဓိနာနဲ့လို့သာပြရတာလဲ။အကုန်ယူလိုက်မရဘူးလား။အာပုဒ်တိခွဲရန်ချလိုက်တာသာဒီဝကသမ္မာရကနပုဒ်ကကာမဝဇ္ဇနာဆိုရက်ဥပပါတိနတ်ကိုယူရဲသဗ္ဗမကဖြင့်ဥပအရူပပြမဆိုရက်ဥပပါတိနတ်ကိုယူရဲသဗ္ဗလမဏပြမနိဖြင့်ဝိတုဒ္ဓိနတ်ဆိုတဲ့ယဟန္တာကိုယူရဲဒါကြောင့်နတ်တပါးပဲခြံတော့တာပါဠိစာအဖြင့်သမုဒ္ဓိနတ်ဆိုရက်လူမင်းကိုသာယူရပါတော့တယ်သမုဒ္ဓိနတ်မနုဿကလည်းပဲလူမင်းမှာကြံတဲ့လူကိုသာယူရပါတော့တယ်ဒါရှိရသတိဝမနုဿဝဇနေနာဆိုတဲ့စကားလုံးကဇာပြီးတော့မှသတ္တမနာပြမနိကရဏံစာဒါပဲဆင်တော့ဒါပဲဆင်တယ်ပဇာဝဇနေသတ္တလောကဇာဝပဇာဝတိနပဇာဝဇနေနသတ္တလောကေကဏဝေကြနေမဆိုင်ဘူးနော်ဆက်စနောပါလားသတိဝမနုဿဝဇနေနာကိုသောရကဘုကလောကောသောရနာပရိဟာရလောရှိကသတိဝကကဝဇနေနာကစာပြီးတော့သမိတဘဘဘာဟိတဘဘသမဏပြမနိခန္နေစထံယတမလေးနတ်တတမလေးထည့်ပြီးတော့ပြိဟာရကဘောကလို့နတ်သုံးမျိုးသတိဝမလို့တာဒေဝနတ်သုံးမျိုးပြတာပြရမှာပါဒေဝနတ်သုံးမျိုးဟောနေမှာဘာလို့သမုဒိနတ်ဒီမျိုးတွေယူဟဲ့ကျန်တဲ့နတ်မျိုးကအဘိုးကပုတ်တင်းနေယူခပိတာဖြစ်နေပြီဒါကြောင့်မလို့ကျန်တာကိုလည်းယူပါတော့တာပါဠိစကားအဖြစ်လို့ပြောတာဥပပတ္တိနတ်ကိုပြောတယ်အဲဒီသုံးဘုကနော်အဲပိစ္ဆာတိကကိုခြံတာပြကြတယ်နော်ပိစ္ဆာတိကခြံတယ်နောက်ကဝိတုဒ္ဓိနတ်ပြတဲ့စကားလုံးစကားမသမိတပပပါဠိတပ်ဒါပဲယူတာနော်ရှိကသာသနာ့ပိစ္ဆာသာသနာ့ပိစ္ဆာတိကအဲဒီဟာလေးဖြုတ်ထားတယ်လောဘပါလေနော်ရှင်းပါလေဟာဒါတိရခဏမရှိမှလဲအဓိပ္ပာယ်နဲ့ဆုံးဖြတ်မေးရင်တော့အထက်ကတည်းကစာသွားစာလာလေးကိုကြည့်တော့အဓိပ္ပာယ်မေးလိုက်တယ်ဒီဟာဒီပဲသဘောမထူးတော့ဖြေရမှာလဲ
ဒီကအလွားကိုမေးတော်မူတယ်ဟုတ်လားအလွားကိုမေးတာသတ္တဝါမနုဿမှာဒေဝသုံးမျိုးရှိပါလေရဲ့ဘာကြောင့်သမုဒိနတ်ကိုသာယူရတယ်လဲအာရှေဆုံးသုံးဘုံဖြင့်ပုပ္ပပတိနတ်ကိုယူပြီးတဲ့ကြောင့်သတ္တုဒ္ဓဘုံဖြင့်ပုသုဒ္ဓဘုံတပိုင်းဖြင့်ဥတ္တုဒိနတ်ဆိုတဲ့ယဟန္တာကိုယူပြီးပြီဖြစ်တဲ့ကြောင့်အကျွင်းဖြစ်တဲ့ သမုဒိနကိုသာယူရပါတော့လေရှင်းတော့လားနော်အဲ့ဒါအဲ့ဒီသဘောကိုကြည့်ပြီးတော့သတုကထုတ်တာပါတတိဝမနုဿသရဖြစ်တိမဟုတ်ပါလို့ဘာဖြစ်လို့သမုဒိနနဲ့လူကိုသာယူရပါသလဲအာသတိဝကသမရကသဗေမကသုံးဖို့ဖြင့်ဥပပါဒိနကိုယူပြီးဖြစ်တဲ့ကြောင့်သမနာဗေမနီသရတပုတ်တပိုင်းဖြင့်သမိတပပဘာဟိတပပဖြစ်တဲ့ဝိတုဒိနကိုယူပြီးဖြစ်တဲ့ကြောင့်ပရိယကဘောက သမုဒိနကျွမ်းတယ်လို့ဒါပြောရပါတော့လေအဲအဲ့လိုလေနော်အဲ့လိုလေစတုကထုတ်လိုက်ရှင်းရှင်းလေးတည်းဗျာရှင်းရှင်းလေးတည်းဗျာတခါကတာတငင်းကြိတ်တို့ထာဝံပဲတို့တတန်လင်းချိန်နဲ့ထာဝံပဲဝဲကြအဲ့ဒါလေထောက်ရင်တော့ဖြစ်တာပဲဗျာဝမေတ္တာ တတ္တမြန်တဒွိလိုရှိရင်ဒီလက္ခဏာမှာသုံးကတော့လက္ခဏာအာရုစီကြရင်ဖြစ်တာကြည့်ဧတင်ဧတ္ထဧတေသူပင်စသူပရိသူငါဘုဒ္ဓိုဒီတံတေသူပြဖြစ်ကြရှိကြပါကုန်တော်လည်းပဲဒီဟိဩကတဒွိဟိတတ္တပုဂ္ဂိုလ်ခွဲရမ်းချတာငါဘုရှိကြတော်လဲငါဘုလုံးဟာသာမန်အားဖြင့်မတူကြပါဘူးသုံးဘုံဖြင့် ဩကာတပြပါတယ်နှစ်ဘုံဖြင့်တတ္တလောကပြပါတယ်အဲ့လိုပြတာဟုတ်လားအဲ့ဒါဆိုနန္ဒုဧတံနိအဆွဲပါဆိုရင်ပင်စပရာဏိပေါ့နန္ဒုဧတံနိပင်စပရာဏိငါဘုဖြစ်ကုန်ဒီမဟုတ်ပါတော့ဘာဖြစ်လို့သုံးဘုံဖြင့်ဩကာတလောကကိုယူရတာလဲအာနှစ်ဘုံဖြင့်ပဇာအတရာဤအစွန်းကြောင့်တတ္တလောကကိုယူတဲ့ကြောင့်ယူပြီးဖြစ်တဲ့ကြောင့် သုံးဘုံဖြင့်ဩကာသလောကကိုယူရပါတယ်ရှင်းဖြစ်ပေါ့ဟုတ်လားဒါညင်းချက်ထာဝံပဲဆိုထာဝံပဲကပရိဟာရကဘုကဝေကြဖြစ်တော့မှာပေါ့ဟုတ်လားပရိဟာရကဘုကဝေကြဖြစ်တော့မှာပေါ့အဲဆန္ဒဘယ်လားဒါညင်းချက်ထာဝံပဲနဝေကြပေါင်းထုတ်မယ်နာမောဣဒာနိမေတ္တဗရာဏီသောတဂါဘုကနေရတာကတမာဒီပရိယောမတာလောဘဂေဟိတောသောတနာ ဟောရတမာဒီပဒဝေနာတရလောကဂေဟိတောတတမာပရိဟာရကဘောကအေဒီပရိယောမတာလောကဂေဟိတောပရိဟာရဟောပြီငါဘုရှိကြမဟုတ်ဘူးလားဘာလို့သုံးဖို့နဲ့ဩကတဟဲ့နှစ်ပုဂ္ဂတတ္တလောကကြီးတို့ခွဲရန်ကသူကတတ္တလောကခွဲရန်ကြတယ်ဒါကဩကတလောကခွဲရန်ကသုံးပုဂ္ဂပဲကြတယ်ဇဏနကုကတတ္တဝေယူထားတဲ့ကြောင့် ဟောရတာဗောကစတုကထုတ်တော့ဘာပြုတ်ကောင်းမလဲနော့ကျင်းနေအောင်ခါလဲနေကျင်းငါလောက်တာဗျာနော်ကင်စာပြတဲ့ရဲ့ပါမရဲ့လို့မဟုတ်ဘူးရနော်အကြောင်းအကျိုးဖြစ်နိုင်တဲ့နေရာဆိုဘယ်နေရာမဆိုစတုကထုတ်ရင်ဖြစ်တာကြီးပဲတခါဧတ္တဧတ္တနိအထဆိုတဲ့ပုဂ္ဂိုလ်လက္ခဏာအရုစီကြမ်းမနေတော့ဘယ်နဲ့သူ့ကိုသာသာထားကြတော့အဲ့ဒီနဝကြမှာပဲကြည့်ထုတ်လဲအောင် တို့တော့ဘာကြည့်မလဲဆိုပဇာဝတိနဝတာကြည့်သုံးဘုဒ္ဓဖြင့်ဩကာသလောကကိုယူအပ်သည်မဟုတ်ပါလို့ဘာကြောင့်နှစ်ဘုဒ္ဓဖြင့်တတ္တလောကကိုယူရတာလဲငါဘုရားငါဘုံလုံးတူတူပဲဖြစ်ပါစီတော့လားဟောတမျိုးတရားဒီမှာဘာလို့လုပ်ရတာလဲဗောဒီဟိပရိဟိဩကာသလောကဂိတောသောတကဘောကအထကသမဒွေဟိတတ္တလောကဂိတောဘာကြောင့်နှစ်ဘုဒ္ဓဖြင့်တတ္တလောကယူရလဲပဇာဝတိနပဇာဤအစွမ်းကြောင့် ဝါပဇံလို့ဝိသေသရာပုံမှာဝိသေသနာအဖြစ်ဖြင့်စတဲ့ကြောင့်ဒါပဲနော်သတ္တမနာပြမလေးပဇံသာတိဝမနုဿမှာပဇံမှာစတာ
ပါဒမနာပြင်းမင်းသာရိဝမနုဿာနှစ်ပုဒ်ကပဇာမစတဲ့ကြောင့်ဒါကိုပဲပဇာဝတင်နာရှိကဟာကိုဇောတကဘုရားလို့နောက်ကဟာကိုအကြောင်းပြဖြစ်တဲ့ပဇာဝတင်နာလေးကိုဖြုတ်ပြီးတော့မှကျန်တာလေးကိုဇောရဏပရိဟာရလို့ပဇာဝတင်နာလေးကိုပဇာတရာကြီးအစွမ်းကြောင့်လို့အကြောင်းပြပြီးတော့ပရိဟာရဘောပရိဟာရကဘုရားလို့ရတယ်နော်ဟာတောင်းကျင်းကျင်းယူထားဝမထုတ်တာပဲနော်ဒါကျွန်တော်ကလားတနည်းရှိကဟာသောရဘောကနောက်ကဟာသောရဏပရိဟာရပတဩဇာဝတ္တနာလေးကိုခြံတပ်ပြီးသူ့ကိုပြိဟာရကဘောကလို့ဒါပဲပြီးပြီဒီဒီဝေယောဒီဝေယောလာလောကဘီတော်ဒီနာလူဒီဝေယောလာလောကဘီတော်သောရကဘောကနေအရကတမဒီတရလောကဘီတော်သောရဏဒုံဇာဝတ္တနာပရိဟာရကဘောကနေဒီတရလောကဘီတော်ပရိဟာရဧပါယဧပါဘယ်တော့ပါဦးနောဒီကြည်သွားပြီနောဒီကျုပ်ဟတိတာဆာယနောကြည်တာမပြောတာလေဟဲ့ဒီရောက်သွားတာပါရှင်မယဟမ်ဟမ်နောကြည်တာမပြောတာလေတော့ပုံလုံးကြည်တာပါရှင်မယမကြည်တာမရှိဘူးပြောတာဟဲ့မပြောတော့လေမသိတာမရှိတာပါရှင်ဗျာမသိပါမရှိတော့ပြောင်းပြောတော့မလဲအကုန်လုံးသိတာပါရှင်ဗျာဩနောကြည်တာနောကြည်တာဟုတ်နောကြည်တာတောင်းလုံးခင်ကြီးပြောကြောင်းဘာစီတော်ကြီးတို့ခေါ်ရလေတောင်းလုံးခင်ကြီးပြောကြရတော့ဘာကြည်ဆရာတော့ခေါ်လဲမာကာရပါရှင်ဗျာမာကာရလောဘပါရှင်ဗျာမာကာရလောဘဆိုဘာပြောတာဒီမှာပြန်နေမကြည်တာပါရှင်ဗျာမကြည်တာပါပြောတာလေကွမသိတာမရှိတော့ဩမသိတာမရှိကြမသိစရာကြည်သွားပြီမလေးကြည်တော့အကုန်သိပေါ့မအသိမှရှိရမခြေလိုက်ပါတော့အကုန်သိတဲ့မကာရလောဘအကုန်တက်အကုန်တက်နောကြည်တာလည်းပဲနောကြည်တာလည်းပဲအကုန်ရအကုန်ကြည်ကြက်တဲ့နေရာမေးအာဣတိယနှို့မေးအေးရာနှို့မေးအောင်မလားကြက်တဲ့ချင်းပဲဒီချိုးနေတုံးသွားမယုံမလားဟာကြက်တဲ့ချင်းပဲရတယ်အဲအဲ့လောက်ပြောနောကြည်တာအဲ့လောက်ပေါ့ဟာနော်ဘယ်နာမူဒီဝိရိယောဘိဒောသောရကဘောဟာနေရဘဓမ္မာဒီတရလောကောဂရိတောသောရနာဒုံမသာဝတိနာပရိယရကဘောဟာဝေဒီတဝိတရလောကောဂရိတောပရိယရเอ้ตะกะทาวนเปตะวะจะเรทุจิบาโอ ฤหิกะสรกะโพกะဖြစ်မယ်ตัตตะโลกกิหิโตกะสรณะปริหาระဖြစ်မယ်ปะสาวะเตนะโอအကြောင်းပြလုပ်ပြီးတော့ปริหาระกะဘောကလုံးမယ်ဟာရဲ့เนาะฤหิကိုပထမတပြောင်းတော့ฤေဘောฤေဆိုတာအစွဲကတော့ရှိရပထပဲဆွတ်မှာလက်ရှိရပရိဟိလိုက်လာတော့ฤหิปริหิฤေปราณีဘောနာနုฤေปราณีနှစ်ဘုတ်ဖြစ်ကုန်ဒီမို့လောနောက်တော့ဘာလို့ခွဲရမချတော့ပဲနဲ့တတ္တလောကဝိတာပြရတာလူရတယ်လေအာပဇာဝတ္တနာဘောလုံးပဇာဝတ္တနာမဆက်တာကြီးပဲတတ္တလောကကြီးတော့ဝိပရာဏီကိုသောရကဘောကလို့ဒွေဟိကိုဝိပရာဏီလို့ပြင်ပြီးတော့သောရကဘောကလို့တတ္တလောကကြီးတော့သောရဏပရိဟာရလို့ပဇာဝတ္တနာကိုပရိဟာရပါဘောကလို့ဒါနော်နောက်ပါထာဝံပဲထာဝံပဲနေနာနုဒေတရာနိသောတကဘောကနေရတရာလောကောဂိတောသောတနာဒုံယဒုံမသာဝတိနာပရိဟာတကဘောကနေတရာလောကောဂိတောပရိဟာရာအဲဟုတ်ပြီဟုတ်ပြီဟုတ်ပြီလောက်တက်သွားပြီနော်စတိလာထာဝံပဲနာမုဒေတရာနိနာနုနာနုဇေနာနုဒိမရာနိသောတကဘောကမေတ္တကဓမ္မတန္တာလောကောဂဟိတောသောရဏောဘောမဇ္ဇဝတိနာပိဟာရကဘောကလေနန္ဒလောကောဂဟိတောပိဟာရဟောပြီဟောပြီမြန်မာပြန်ပြီးတော့ထုတ်ဆောင်မှာပါဠိကိုရှိရဆိုရင်မြန်မာလူတော့လက်ဆိုပြီးတော့စတိလိုက်ရဲ့ကျွမ်းကျင်မှုနော်စတိလိုက်ရဲ့ကျွမ်းကျင်မှုကိုနားထောင်နေတော့
ကြရကပုဂ္ဂိုလ်နဲ့ပြိဟာတာပုဂ္ဂိုလ်အသီးသီးသူအကြောင်းကိုအကြောင်းပြပြီးတော့စကားပြောကြတာနော်စကားပြောကြတာစကားပြောကြတာသုံးဆိုပြီးရောဗျာသုံးပြီးတော့လေးပေါ့ဗျာနံပါတ်လေးဝိဇ္ဇောဆိုညက်ကောက်ဝိဇ္ဇောဆိုဝဇ္ဇနာဆက်ကထုတ်သောဣမလောကံတိသောဘဂဝါဣမလောကံဣဒံနိဝတ္တပံဣဒတေတိသဒေဝကံတိသဟဒေဝေဟိသဒေဝကံသဟဒေဝေဟိသဒေဝကံဒေဝေဟိဆိုတဲ့ပုဂ္ဂိုလ်နော်ဒေဝေဟိဟောအောင်မှာပါတဲ့သာဒီဝမနုဿေဟိကဒေဝလည်းဝိဇုတူတူပါပဲတရားသဟဒေဝေဟိမှာပါတဲ့ဒေဝလည်းဝိဇုတူတူပါပဲဒေဝေဟိမှာပါတဲ့ဒေဝရဲ့သာဒီဝအဲဒေဝမနုတိဟိမှာပါတဲ့ဒေဝရဲ့ဝိဇုချင်းတူတူပဲဒါပေမဲ့အောက်ကဒေဝကပတိတုပ္ပစာသမုဒိနတ်ဆိုတာပတိတုပ္ပစာဥပပါတိနတ်နဲ့အလားတူတဲ့ကြောင့်သူ့ကိုသမုဒိနတ်မင်းကိုနတ်လို့ခေါ်ရတာဒါကြောင့်သူကျတော့နောက်ထပ်ဥပ္ပစာတရားဖြစ်သောကြောင့်လည်းပြန်ဆုံးတတ်ရမှာဒေဝေဟိတဟဒေဝေဟိကတော့ဥပပါတိနတ်တည့်ရရပါလေဒေဝဆိုရင်ဒီဝဒကလာရဲဆိုတာပရာစာသောဇာလအတွေ့အကြုံများပြီးတဲ့ပုဂ္ဂိုလ်ကြီးကသိပြီးသားပါဒီဝဒကလာရဲအဲဒါဒိဋ္ဌံတီတီဒေဝတေဟိဒေဝေဟိဟောဘတယံခံဒိဋ္ဌံတီတီဒေဝဒီဝဒနာပြည့်စင်နော်ဒိဋ္ဌံတီကဘဝနှလုံးပါနှလုံးပြုဝါလာဝန်လုံးပန်လုံးပြီးတော့ဒိဋ္ဌံတိဒိဋ္ဌံတိတိဒေဝဒိဋ္ဌံတိမှာဒီဝဒကိုအနေအချင်း6မျိုးဖွင့်ပြတယ်ဒါကြမ်းပါလေဒီဝဒကိုအနေ6မျိုးပြတယ်ဒိဋ္ဌံတိတိဒေဝယေတ္တာချင်းတတဝရုတိဒိဋ္ဌံတိကာမဂုဏ်5ပါးတို့ဖြင့်ပျော်မြို့ကစားတတ်ကုန်၏အနတ္တိအလုံးအနတ္တိအလုံးနံမြရအလုပ်ကာမဂုဏ်၅ပါးတို့ဖြင့်ပျော်မြူကစားတတ်ကုန်ဤဣတိတ္တသမာဒေဝသပ္ပိတိကတဏှာပြဌံသောလောဘမောစိတ်တပ်ကိုမုတ်ချကရှေးဘူနောက်ကာရဏုကနပိစေယဥပပတိနတ်တို့ကိုရာဤဥပပတိနတ်ဆိုတော့လေကာမဝဇရနတ်ပဲဆိုတယ်နော်ဥပပတိနတ်အားလုံးတော့မဟုတ်ဘူးယမဟောလည်းဥပပါတိနတ်ပဲခေါ်တယ်နော်အဲကာမဝဇရဥပပါတိနတ်တို့ကိုရည်ဤလိုအဲ့လိုအတိအကျဆိုလိုက်ကာမဝဇရနတ်ပြ6ထက်မှရှိတဲ့နတ်တွေကိုပြောတာဓမ္မပြမရှိတဲ့နတ်တွေကကာမဂုဏ်နဲ့ပြောတဲ့နတ်တွေမဟုတ်တော့ဘူးကာမဂုဏ်နဲ့ပြောတဲ့နတ်တွေမဟုတ်ဘူးနတ်ပြ6ထက်ကတော့ကာမဂုဏ်နဲ့ပြောတာကာမဂုဏ်မှာလောဘကိုထူးတဲ့ပုဂ္ဂိုလ်တွေသောတာပန်အဆင့်လောက်ကတော့နတ်ပြပျော်တော့နေဗျာပြောနေနေနော်သောတာပန်အဆင့်လောက်ကတော့နတ်ပြမှာပျော်တော့နေသကတာကံဖြစ်ရင်တော့နတ်ပြမှာတော်တော်ကြီးငွေသွားပြီလေဗျာဒီလားအနာကံဆိုနတ်ပြမှာနေတော့မရတော့ဘူးတဲ့ကာမဂုဏ်ကြားထင်းမှာမျက်စိရနောက်နာကပူအာဘယ်မှနေမရှိတာလေယဟန္တာတော့မပြောနေတော့နတ်ကာမဂုဏ်ကြားထင်းမှာယဟန္တာနေနိုင်ကြတော့ဘူးရဟန္တာဖြစ်တော်ဖြစ်နိုင်တယ်ဉာဏ်ကြောင့်မနေကြဘူးเนาะမပြေတတ်ကြစာထဲမှာဘုဇတိဆိုတဲ့နတ်သမီးတယောက်အကြောင်းပြရတတ်တာတွေ့တယ်ဘုဇတိဆိုတဲ့နတ်သမီးကပကဒါကနတ်သမီးတဲ့သူကလူပြည်ကိုလာလာပြီးတော့တဲ့တောင်ထဲမှာတိတိဆိတ်ဆိတ်နေရလာလာနေတတ်တဲ့ကွာမနောနတ်ကြီးရပဲเนาะဘာလို့လဲဆိုတော့သကရာကံဆိုကာမရာဂကပါနေပြီ။ပါတော့သူတို့
Nemia no one at the Bjong Bjong, Joshin, Jaracambonia, two of them are. Doctor Ningwiz Yapinibi Ningwiz Yapinibi, Shamtain Bidom, Lubia. Singing a daughter, don't get la la la. Nida day, the kids and the meeting, huh? Pagadavan Jay and Dama, nice evening, huh? Ningwiz Yapinibi, yeah. Melamala, the agent, I told the Bogo, so the Buddha is in the new Mavalia. นาซีจีนอ님เวจําบ่ล่ะเออลบาดิซีดิเดปกโกดิปุถุชนนัตตานัตตมิโดบ่เปียวนี่บ่เปียวตอดตาปันตองตอดๆเปียวลงมาดิเดนาซีจีนก็เลยตอดตาปันตองตอดๆเปียวลงมาดิเดนะกระลาก็บ่รู้บ่เปียวจีนโดดาล่ะกามาดาก็ป้าตัวนี้ตาป้าบ่บาลิไปจังเลยนากะมิเมก็ยောက်ทันตะโซสาตาลิกว่าจาตัวละ တတ္တပံလို့မထူတော့ဘူးတတ္တပံမှာလောဘကအပြည့်ရှိနေတယ်ဆိုတာဒိဋ္ဌိကတ္တတန်းပြောလောဘတော့မရှိတော့ဘူးဒိဋ္ဌိကတ္တလမ်းတော့လောဘကအပါယကမဏိယဖြစ်တော့အပါယကမဏိယအာဟုတဲ့အာဟုတော်တော့အာရှိတယ်သူမှာတမန်ပုထုဇဉ်လောဘသူလည်းပြောနေတာပဲဟုတ်လားတခါတခါပြန်ဖြစ်သွားတယ်ဆိုကာမရာဂကပါသွားပြီဖြစ်တယ်နေနိုင်မှု ပုဇတိနာသမီးဘာကြောင့်နတ်ပြည်မမပြောရတာလဲလူကြီးလာလာပြီးတော့ဘာလို့တော်တဲ့တောင်တဲ့လာလာနေရတာလဲနတ်စည်းစည်းနင်းွယ်လုံးလို့ပါတဲ့ကပ်ပါနော်နတ်ပြည်နေပြီးတော့နတ်စည်းစည်းနင်းွယ်တော့နေစရာမရှိရှာဘူးနေစရာမရှိရှာဘူးကပ်ပါနော်အနာဂံများတွေကတော့အများအားဖြင့်ဓမ္မပြည်တက်ကြပါလေဒဟန္တာကတော့ဓမ္မပြည်ဆက်တက်လို့ ရပါဘူးသူကပြင်းပြပါဆိုင်ရုံးကြီးတော့ဘောကကုလုံးမရတော့ဟမ်ဒဟန္တာကနတ်ပြည်ကနေဓမ္မပြည်ကြက်လို့ဖြစ်ပါတော့မယ်ဟဲ့အဲလိုဓမ္မပြည်နတ်ပြည်ကသေပြီးတော့ဓမ္မပြည်ကြက်သွားတဲ့ရဟန္တာရှိသလားဟာတုံးတော့ရှိပါရှိပါဟောအဲတော့သူကနေတရားလုံးနေပြောခြင်းလဲပြောနေတော့ဗောလေသူတို့နေ့စဉ်နောက်စရာနားပူစရာတွေ့လဲရှုနေရောမကြီးတော့ဗောလေအားမလဲပြင်းပြပါ ဆိုင်ရုံရှိတော့ဗောလေနတ်စည်းစင်ကတော့အရင်ကြီးမေကြီးကောင်းတယ်အဲ့ဒီနတ်ပြည်ကိုတုံးတရာကိုမရောက်ချင်ဘူးလားမှန်တမ်းပြောလိမ်မပြောနဲ့စကားဝကြီးကြီးကြဲကြဲချောင်းမပြောနဲ့အရှိအတိုင်းပြောနတ်ပြည်ကိုမရောက်ချင်ဘူးလားဟာတုံးတော့ဟမ်ဟမ်နတ်ပြည်ကိုမရောက်ချင်ဘူးလား ဟမ်ဟဲ့မေးတာမြန်မြန်ဖြေလိုက်ရင်ပြီးရတာနဲ့ဘာလို့ချောက်လုံးနေမရပြီးရိမ်မာရနေနဲ့ဟုတ်ချင်ပါလေဘာဖြစ်လို့လဲတုံလိုက်ဟမ်ဟဲ့ပြီးတော့မင်းကဘာလို့များရောက်ချင်ရတာတည်းဟာဟမ်ဟဲ့ပြောဟဲ့ရှိတဲ့အတိုင်းပြောစိတ်ကြိုက်ရှိတာပြော เอ๊ะเอ๊ะชื่อเสียงนาทองเนี่ยเดี๋ยวอย่างบ่รู้บาเนี่ยเผียเปล่าบ่าครับเฮ้ยชื่อเสียงนาทองเนี่ยยังบ่รู้บาอ๋อไปทําไปอยากรู้เนี่ยเผียคงค้าแม่จี้เนี่ยเผียบาเนี่ยปะจัดจี้ห่าไปจี้เนี่ยอยู่มั้ยเนี่ยเผียซ้าอ่ะต้องมาเม้ไปแล้วบาเนี่ยปะจัดจี้ห่าจี้เนี่ยอยู่มั้ยเนี่ยเผีย တက်ပြောဖို့ကောင်းတယ်ဗျာဒါမျိုးကိုသူများကပြောမှာလောဘကြီးတဲ့ကံတော့တုံ့ရလို့လောဘကြီးတဲ့ကံမင်းကိုအဲ့လိုပြောကြမှာပေါ့အဲ့လိုပြောရင်မင်းကမခံကြင်လားမခံကြင်ဘူးလားဟမ်မခံကြင်ပါဘူးဟမ်တုံ့ရတော်တော်လောဘကြီးတာပဲနတ်သမီးအတော်တော်ကျင်သေးတယ်ဆိုပါလားလို့သူများကပြောတယ် မင်းဘယ်လိုလဲမခံဘူးလားခံရင်မလားအောင်မလေးပြန်ပြောပါလားတောတာပန်တောင်ပြောတာတပည့်တော်ကပုရုဇဉ်အစိမ့်ရှိသေးတာဗျာမပြောတတ်ဘူးလားမင်းစာတက်နေတာလေပြောလေတောတာပန်တောင်မှာအဲ့ဒီအာယုန်ရရတဲ့ဒါကတော့မေ့မှုနေသေးတာတပည့်တော်ကပုရုဇဉ်မှာအစိမ့်မှသေးတယ်ဗျာတောတာပန်တောင်ပြောသေးတာဒီပုရုဇဉ်အစိမ့်မှအော် အရှင်ပြောမယ်ပို့ပြမှာပေါ့နော်ဟုတ်လား
ငါပြအယုံကာမဂုဏ်တို့ဖြင့်ပျော်မြူကစားတတ်ကုန်၏အဲ့ဒီအနက်အခိုက်ဆိုရင်ဒီဥဒ္ဒအရာကနတ်တို့ရဲ့လန်းလန်း၌ပျော်မြူကစားတော်အခြင်းအရာအပြင်ဆိုသဗ္ဗေတိကတဏ္ဍပြဒန္တလောဘမောစိတ်တို့ဘဂဝမောချာအပြင်ရ၏ရှိရသောစိတ်တို့ဘဂဝဘလူကစားအပြင်ရနေသောစိတ်တို့ဘဂဝကာရဏုပစားအပြင်ရ၏နတ်ပြစီအရာတော်မူချာဘလူကာရဏုပစားရပြန်မှာတော့ ကာမဝဆရဥပပတ္တိနတ်တို့ကိုယ၏ရှိကာမဝဆရထဲ့နော်ဥပပတ္တိနတ်တို့ကိုယ၏ဆိုပြမာတိပါတော့မှာဓမ္မပြမာကာမရာကမရှိတော့ဘူးကာမရာကပြန့်သွားပြီကွာပုဂ္ဂိုလ်စင်မလဲကာမရာကမရှိဘူးဒီမှာဘဝရာကတော့ရှိတာပေါ့နတ်ပြစီအရာတော်မူချာဘလူကာရဏုပဇာရပြမှာတော့ကာမဝဆရဥပပတ္တိနတ်တို့ကိုယ၏ ကာမဝဇ္ဇဥပပတ္တိနတ်တို့ကိုယ်ယ၏နတ်တို့ကိုယ်ယ၏နတ်ပြီး၆ထပ်မှာရှိတဲ့နတ်တွေယ၏တိုးတော့နောက်ဘုကဝတ္တဝတိသမာရကပြင်ဝတ္တဝတိနတ်ပြီးကိုယူလက်တန့်ဖြစ်တဲ့ကြောင့်ကာမဝဇ္ဇနတ်ပြင်၅ဌာနရှိတော့နတ်တို့ကိုယ်သာယ၏လောဆက်ကောက်နော်ဒါဒီဝိပြောပါတယ်အဲ့တော့နတ်ပြီးစီရကတော်မကြဘလူကာရဏဝဇ္ဇရပြင်များတော့ကာမဝဇ္ဇဥပပတ္တိနတ်တို့ကိုယ်ယ၏တိုးတော့ပဲညာညာတော
ဘောကဧကရေသယုပ္ပဇာတရာဖြစ်သောကြောင့်ဝဇဝရိနပြမတပတ်သောကာမဝဇနပြငါဒနရှိသောနတ်တို့ကိုသာယဤအဲလိုပါဒီစာရောက်ကောင်းမယ်ဤသတ္တဝါတို့သည်ဒိဗ္ဗံဒီငါမြာယုံကံမကုန်တော်ဖြင့်မြူးမှုရောပါကြကုန်၏ဤသတ္တဝါတို့ကြောင့်သေတို့သတ္တဝါတို့သည်ဒိဗ္ဗံဒီဝါဒီဝါဒီဒိဗ္ဗံဒီဒီကာကရုဏာကဝိဇောဒီဝါကာကရုဏာကိဗောဒီဥဒေသာပိစီဒီဥဒေယကဒရွိတနနာဤမြူးမှုပြောပါကသာတော်ချင်းရာပိဖြစ်သောသဗ္ဗိတိကတာပြတဲ့သောလောဘမှုစေတုကံကိုဝေချာပိယာဤဤသောစေတုကံကိုပစာပိယာဤနောနာသောစေတုကံကိုကာလူပစာပိယာဤနာပိတိယကဓမ္မောသာဘလူကာလူပစာပိမတ်သောကာမဝဇရာဥပဝတိနတုကိုယာဤ သောသောမြညာတော်ဒီပါရိဇာတိဖြစ်သောကြောင့်ဘာဧကေတိဥပဇာတရာဖြစ်သောကြောင့်ဝါဧကေတိဥပဇာတရာဖြစ်သောကြောင့်ဝသဝတိအောက်ကမ္မဝဒနပြင်ငါဒနရှိသောနတ်တို့ကိုသာယဤတပိတာပါပြီဒါလေဧကေတိဥပဇာတရာဖြစ်သောကြောင့်အောက်ကမ္မဝဒနတမိငါဒနရှိသောနတ်တို့ကိုသာယဤအဖောက်ပိုင်မစင်းတော့နှစ်ောက်ခိုင်းရင်အဲ့ဒီကြောင့်သွားရမှာနော်ဘာဟာဒေဝိဟိ၌ ဒေဝိဟိပုဂ္ဂိုလ်ဝဇနထပြည့်ဉာဏ်ဤအရာကောက်ပြပါဆိုရင်အဲ့ဒီအကြောင်းကောက်ပြမှာနော်အဲနတ်လို့သာမကောက်လည်းမြမဝရဏ္ဏခေါ်တာတော့နော်နတ်ကဒီမှာသမုဒိနတ်ကိုလည်းနတ်ခေါ်တာတော့ဗျာဟန္တာတွေကိုလည်းနတ်ခေါ်တာတော့နတ်လို့သာမပြောဥပပတ္တိနတ်ဥပပတ္တိတို့ဇာမံပြောလဲကျွန်တော်ဒီမှာဒီပါသွားမှာဆိုလို့ကာမဝဇရဥပပတ္တိနတ်ကာမဝဇရဥပပနမ၆ထာလို့မရပါဘူးတဲ့ပါဠိစာနည်းပြတော့ နောက်ပုတ်ဖြင့်ယူလက်တန့်ဖြစ်တဲ့ပသဝတ္တကိုခြံပြီးတော့မှအောက်ကမောဇာနတ်ဒီငါးတက်မှရှိတဲ့နတ်တို့ကိုသာယာဤအဲ့လိုအောက်ပိုင်မစီကွနော်ပြန်ကောက်ဟာဒီမန္ဒီဒေဝါယေဒီယေဒီဝေယူဝတ္တယံကယေသတ္တာယေသတ္တဝါတို့သည်ဒေဝံဒီငါးပြာယောကမကုန်တော်ဖြင့်မြူးမှုရောပါကသာကြကုန်၏အစတတ်ကြကုန်၏ ယူလူယောဘာကသာတညာကိုဤသတ္တမရောကြောတေသတ္တာသတ္တဝါတို့သည်ဒေဝာဒေဝမိကိုဤဒိဗ္ဗံဤဒီကာကရုဏာကံဝိဇောဒေဝာကာကရုဏာကံပေါဒီဥဒေနာပိစီဒီဥဒေယံကာဒရွိတနနာဤမြူးမှုယောဘာကသာတော်ချင်းရာပိဖြစ်သောသဗ္ဗိတိကတနာပြတံသောလောဘမှုစိတ္တုကံကိုမောချာပိယာဤ ဤသောသေတ္တဘဂဝုကာလုပ္ပသာဘိယာယိနာမိတိယာကာဓမ္မောဇာဘလူကာလုပ္ပသာတုမေမတောကာမဝဇရာဥပပတိတောကိုယာယိသောသောဘိယာကြသောဒီပါတိသာတိဖြစ်သောကြောင့်ဝါဧကတိတိပ္ပသာတာဖြစ်သောကြောင့်အောက်ကာမဝဇရာတမိငါတရှင်ယတုကိုသာယာယိဟဲဟုတ်ပြီ
အဲ့ဒီမှာနေမောမြို့ကုတ္တဝလုံးဝသတိမရဘူးအောက်ပြန်ထိုးကြမှာတော့များတယ်သောတာပန်တော့ဘာလို့ပဲပြောပြောသူကအပါယဗမနိယအကုတ္တဝရှိမှမရှိတော့ဘူးဆိုတော့အောက်အပယတော့ဘာမှမသိကြနဲ့တော့နော်နတ်ပြည်ဗမောဒရနတ်ပြည်ဆိုတာကသောတာပန်ဖြစ်ပြီးမှပဲသွားလို့ကောင်းပါတယ်ပုထုဇဉ်ဖြစ်နေသွားရတာတော့တော်တော်ကြောက်ဖို့ကောင်းပါတယ်ဘာလို့လဲတန်တရားမှာအစမထင်ကြီးလာခဲ့တာကလောဘနော် ကြည်ကျဉ်းကြည်လာခဲ့တာလောဘတမှုရသေးစာနာမည်နဲ့ကြီးခဲ့တာပဲလေကြည်ကျဉ်းကြီးခဲ့တာကလောဘနတ်ပြည်ဆိုတာလဲလောဘရဲ့အာယုံဖက်မှာတော့ဒိတ်တန်းရောက်တာကိုလောဘရဲ့တမ်းမဲ့စရာအာယုံဖက်ကတော့အာယုံငါးပါးဖက်ဖက်ကပဲကြီးကြီးဒီခါတည်းစာရတော့ရမှာတော့မေ့လောက်ပြောပါစရာမနှံကောင်းတဲ့ကြောင့်အဲ့ဒီမှာလောဘရှိသလောက်အာယုံနဲ့တော့လိုက်တော့ကုသိုလ်ကတော့မေ့ကြမှာပဲကုသိုလ်ရှင်ဘုရားနဲ့
ရင်ရှုံးမှာပဲဟောတာပါတော့ဘယ်လိုမှရှုံးနေတော့ဘူးကလောဘဖြစ်ပြီးမဲ့ဘာရကမင်းကလောဘတော့ဖြစ်နေတော့မလားတခါဒိဗံတိငါးပြအာယုံကာမဂုံစသည်တို့၌နေထိုင်တတ်ကုန်၏သူတို့နေရာကငါးပြအာယုံကာမဂုံပဲတဲ့ရာကာမဂုံပေါ်မှာနေကြတာတဲ့ကောက်တော့လဲအဲ့ဒါပဲနှိမ့်ပြီးတော့ဆိုပေါ့ဒိဗံတိဆန့်ကျင်ဘက်ကိုအောင်မြင်ခြင်းငါအလိုရှိကြကုန်၏နတ္တရာဆန့်ကျင်ဘက်ကိုအောင်မြင်လိုကြတယ်တဲ့ဒိဗံတိကာမကုသကံဖြင့်စီစဉ်ကိုဝယ်ယူတတ်ကြကုန်၏ဟာဒိဗံတိအတိဝိယအနဲ့နော်ဒိဗံတိကာမကုသကံဖြင့်နတ်စီစဉ်ကိုဝယ်ယူတတ်ကြကုန်၏ဣတိတသမာဒေဝဒေဝမိကုန်၏ဩနတ်ပြည်သောနတ်စီစဉ်ကိုလူပြည်ကယူခဲ့တဲ့ကာမကုသကံဒေါ်လာလေးနဲ့သွားဝယ်ကြတာဟုတ်ဗျနော်လူပြည်မှာလာကြတာဒေါ်လာလာစုတာကိုလူပြည်မှာဒေါ်လာတွေကုသကံဒေါ်လာတွေလာစုအဲ့ဒီကုသကံနဲ့နတ်ပြည်မှာနေသွားဝဲနတ်စီစီနေသွားဝဲတတန်းလက်ကြားကြီးနေဒါကြောင့်ဝဲထတာဆိုတော့အခမဲ့စားလို့အခမဲ့ရပြီးတော့ကံကဝဲပြီးလည်းပြီးပြီလည်းသွားကာမှုကံနဲ့ဝဲထလိုက်တဲ့ခါကျတော့စားရလေဝဲဖို့မလို့ဘာမှမလို့ကံကအကုန်လုံးအခမဲ့ပေးထားပြီးသားရှင်တန်စားရမှာဝက်စရာတစ်သက်လုံးဝက်ပြီးတော့အစ်စ်လဲလဲစရာမလို့ဘူးတဲ့ဟာဒီဝတ်ထားတဲ့ခံမဝတ်ထားတဲ့ဝဲလဲရှော်စရာလည်းမလို့တော့ဘူးခန္ဓာမအငြိကြီးကဘာမှမရှိတာခန္ဓာမယွန်စရာဆိုတဲ့အငြိကြီးကဘာမှကိုမရှိတာတဲ့ဟာဘဝကလည်းတစ်စုံနဲ့တစ်သက်လုံးပြီးလျှော့တယ်ပြောမှာနော်စင်ကြလိုက်တာစင်ကြလိုက်တာစင်ကြတဲ့စီစဉ်ကိုကုသိုလ်ကံနဲ့ဝယ်ထားတာနေရီကိစ္စဆိုနေပိမန်လေးလက်ကြည့်စရာတော့မလုံးမလုံးလားမုံမလုံးဘူးလားဒီကလက်ကဘလောက်လဲအာဘာမှမပင်စင်းတာကမဲ့ကံကဝယ်ပြလိုက်ပြီပြီးပြီတိပြားလည်းဘာမှပြောစရာမရှိဘူးဒီမှာတက်တယ်လို့နတ်သားကြည့်လိုက်တော့လက်20ရွယ်ကြည့်ပဲအိုးလည်းပြောလဲယုံစရာဘာမှမရှိအိုးရုပ်လည်းတော့မပြအဲ့လိုတန်ဝေကဖြစ်မလဲကုတ္တဝါတန်ဝေကဖြစ်မှာလို့သာကွတန်ဝေကမဖြစ်ဘဲနဲ့ကုတ္တဝါလုပ်ဖို့မလွယ်ဘူးကွနော်ဟောမတံဝေကအာယုံကပြားကိုမပြတာဟဲ့နတ်သားနတ်သမီးနင်တို့ခန္ဓာအတုပါကြီးပြောလေယုံမလဲမဟုတ်ဘူးဘာညစ်ချင်းမှမရှိတဲ့နတ်ခန္ဓာအတုပါစကားသွားပြောလေဘာမှနားလည်မလဲမဟုတ်ဘူးအဲအိုးလေးမနားလေးမသေးလေးမဆိုရယ်ကိုရုပ်လည်းမပြနတ်သမီးကလည်း16နဲ့သမီးလေးအရွယ်ဒီတိုင်းကြီးတစ်သလုံးဒီတိုင်းကြီးပဲတဲ့နတ်သားလည်းအသက်20အရွယ်တစ်သလုံးဒီတိုင်းကြီးပဲတဲ့နာတော့လေစီဝင်စီကံသွားရတော့နားတဲ့နတ်သားနတ်သမီးရမရှိပေတော့လေအလောင်းကပျောက်သွားတာတဲ့ကြံရဲသူတွေအတုပမမြင်ကြပါစေနဲ့ပေါ့ဗျာတဘာဝကကြံရဲသူတွေအတုပမမြင်ကြပါစေနဲ့ဆိုပြီးတော့ဖုံးချလိုက်တာအလောင်းလည်းပျောက်သွားတယ်ဗျာအဲ့တော့တံတွေကဖြစ်စီရမှာဘာမှမရှိတဲ့နေရာမျိုးဘုရားစရောကြီးတွေကမင်းရှိတယ်လို့နော်ဒေါက်တာပန်လေးမှမဖြစ်ဘဲနဲ့သွားရရင်တော့တော်တော်အောက်မြို့မှာတော့များပါလေဗျာ
Aya, kamu, debani kamu kudo kambing season wo wayu daja gong I. Daka, debani, debana diu daga, tonen tau baja ne hol. Debani lonya do alen yang de tonen tau baja gong I. Tonen tau baja gong I. Naja debani ya diu da, ya bisi, edi ya bisi ya. Diwari ya mahu do kang ho ya, debani. นัพพิโลตะปุคคโลติชีมวนอักขงอิติปันติยะชีมวนอักขงอิชีมวนตัตถะกะตัตถะตัปปิติกะตะนาเวปัญญามาเนาะชีมวนอัตถะกะนัตถะเออเรามาพิเศษตัตติลุบบ่ดาတော့เตปันนิณัพพิโลตะปุคคโลติชีมวนอักขงอินัพพิจิญญะปุคคโลเนี่ยก้าวเนี่ยก้าวเนี่ยก้าวเนี่ยนี่คือเนี่ยล่ะนัพพิจิญญะปุคคโลชีมวนเนี่ยอะเดียว တရားကိုလူကြီးညာပုဂ္ဂိုလ်ဟာနတ်ပြီးတော့မတော်ပါရစေနဲ့မတော်ပါရစေမလေးပဲမလုံလုံနဲ့ခြင်းညာလည်းမတော်ခြင်းမတော်တော့တော့ပြီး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 တော့
ပြောစရာအဖြစ်ပြန်တိကျတဲ့ပုံကိုလည်းနတ်ဖြစ်ခြင်းကြတယ်ဒါကြောင့်နတ်ပြည့်စုံကိုအမတန်ချီးမွမ်းကြတဲ့ကြီးကြီးလုံးလုံးတို့ကနိုင်ငံကြလည်းနတ်ပြည့်လို့ခေါ်ကြတယ်ကြည့်လားတို့ကခေါ်တာကတော့မသိမှမခေါ်ကြပါဘူးနတ်ပြည့်နိုင်ငံကြဝင်နတ်ပြည့်မတ်ပြည့်ကိုလူပြည့်မတ်ပြည့်ရတရားတော်ကိန်းကြတဲ့လူပြည့်နိုင်ငံကြကတရားတော်ကိန်းမကိုက်စာဘောတော်ဘောလောက်ပဲအဓိကထားနေကြတာမလို့နတ်
ကျူးကျစ်ချင်းမွန်းကြတယ်ငငညာသွားခြင်းနဲ့ပုံကိုယ်ရေငငညာချီချိုးကြတယ်စာဝန်ကြီးပြေးလဲရပစံရှာလို့လွယ်ရပါအာအတုံးဆောင်နေပြေးဆုံးလဲရဘာပြညာပြနေအဲဟောငငညာသွားကြတော့နေကောင်းဖို့သွားကြတာကုတ္တလိုခြင်းလို့မဟုတ်ဘူးเนาะကုတ္တလိုခြင်းဒီမြေလောက်ဘယ်မြေမှမကောင်းမှာတာเนาะမင်းတို့ပါရမီကုတ္တဖြစ်ခြင်းလဲဆိုရင်ဒီမြေမှမြေပဲတန်းပြီးရမြေနဲ့မှာဘယ်လောက်အလိုက်ပြေးလို့မှလဲဖို့မတန်
အတိရဆရာမင်းတို့နာစီစဉ်ချင်းမမလားချင်းမမချင်းမရရောက်သွားရင်ဟောဟမ်ချင်းမမကုတုကံကဝယ်ပေးလိုက်လို့မင်းကရောက်သွားရင်ဟောဘောနတ္ထံပြန်လွန်တော်မူခြင်းလို့ဟာစားကြံရက်တဲ့ပုဂ္ဂိုလ်တွေကလာတော့မြာဗျာအေးရန်ကျူးရင်းနဲ့ပြောတော့မှာဗျာခါလေဘောနတ္ထံပြန်လွန်တော်မူခြင်းမင်းကဘောနတ္ထံပြန်လွန်ပါလေဆိုလို့ဂုံတင်ပြီးတော့ပြောကြတယ်နတ်ပြည်ကမင်းကကုတုကံဝယ်ပြီးတော့ရောက်သွားတယ်ဆိုပါတော့လူလောက်တော့မလဲ응ငိုပြီးပြန်ခဲမလားရီးပြီးတော့အဲ့မှာနေမလားဘယ်လိုလဲဟဲ့တီလာစာယဘယ်လိုလဲကွာငိုရည်သမပါရှင်မယားဟမ်အဲ့လိုမှာဟမ်ကုတုကံကမင်းကိုနတ်ဆီးရှင်ကိုဝယ်ပေးတယ်လို့နတ်ပြည်ရောက်သွားတယ်ဘဝနတ်တန်ပြန်လဲဆိုပါတော့မင်းဘယ်လိုဆက်လုပ်မလဲပြောတော့ဟမ်ဟောခက်ပြီပြအဲ့ဒါမှာမင်းနဲ့ပြောသွားကြည့်သွားကြည့်လို့တော့မဟုတ်ဘူးရောက်သွားလို့လားအဲ့ဒါလိုဘယ်လိုလုပ်မလဲတော့ဟမ်တိလာစာယဘယ်လိုလဲဟဲ့မမချောလေးကရောထိုင်နေမဟုတ်ဖရားလို့ပြောပြောပါလားမင်းဒီတော့မတတ်ဘူးလားဒီမမတပိတော့ချောလေးသွားတော့လေရောထန်လေးရောမဟုတ်ဖရားလို့ပြောလေကွာမမအရှင်မယားတပည့်တော်ချောရတော့ရောတာမမအရှင်မယားအေးတခါဒိဗန္တိသွားလို့ရအရသူအစီအတာမရှိသွားတတ်ကြကုန်၏ဘယ်နေရာသွားသွားအစီအတာမရှိသွားနိုင်တယ်ဒါကြောင့်နတ်ခေါ်တယ်သူကဓာတ်နဲ့တယ်နော်ဒါလေးကဒိဗန္တိသွားလို့ရအရသူအစီအတာမရှိသွားတတ်ကြကုန်၏ဒိဗန္တိကြီးစုနားထောင်ခြင်းဟာနှစ်သက်ကြကုန်၏နှစ်သက်အပ်ကုန်၏ဒါကြောင့်ကာမတရဏကမ္မတရဏတိပ္ပံဒီရပ္ပစီကံဟောရပ္ပစီကြီးစုနာတော်ခြင်းကအလိုရှိအနှစ်သက်အကုန်၏ဒါကနောက်တစ်ခုကဒိဗ္ဗံဒီထိုတို့ကိစ္စကိုပြည့်စည်ခြင်းမှာစွမ်းနိုင်ကြကုန်၏တခုပါတော့တခုရှိနေတခုကရှိတော့ဒိဗ္ဗံဒီထိုတို့ကိစ္စကိုပြည့်စည်ခြင်းမှာစွမ်းနိုင်ကြကုန်၏
ဝရိယပြတ်တန်းသောစိတ်တို့ပါကိုကောက်အဲ့ဒါကြောင့်နော်ရှေးဘလိုနောက်ကာရဏုကောက်နပိစီယကာမဝဒရဥပပတ္တိနတ်တို့ကိုရည်ဤလို့အဲ့လိုကောက်နော်ကာမဝဒရဥပပတ္တိနတ်ပါရိစီတန်ဒီဧကရေသေဝဇာတရာပြတော့ကြောင့်အောက်နဲ့ပြင်ငါတက်နဲ့ရှိသောနတ်တို့ကိုသာဗရဏာအပြင်ရည်ဤအဲ့တော့ဒီဘက်ကနတ်တတေဝကံဆိုတော့နတ်နဲ့တကွာသောလောကဩကာသလောကလို့ဆိုဒါပေမဲ့တကယ်ကျတော့ဩကာသလောကရောသတ္တလောကနှစ်ခုတည်းဗျဘုံဘုံကြည့်ရင်တော့ဩကာသလောကပြောတာလောကံကိုသွားဆက်တဲ့ကြောင့်ဩကာသလောကဒါပေမဲ့နတ်ပါပါတော့သတ္တလောကဩကာသလောကဩကာသလောကကတော့ဘုံအနေနဲ့ပြောတာမာရဏမာရဏနမငါတို့တပ္ပစီကျတော့မရတဲ့နပ္ပစီပေါ့ကွာမာရီတိတိမာရောမာရီတိသိစေတတ်ဤဝါဖြည့်စည်တတ်ဤဤတမမာရောကောင်းတဲ့အလုပ်လုပ်လို့ရှင်သူကဖြည့်စည်တတ်တယ်နှောင့်ယှက်တတ်တယ်တားမြစ်တတ်တယ်သူကဗရဏိကတော့သိစေတတ်ဤမာရီတိတိမာရောသိစေတတ်ဤဝါဖြည့်စည်တတ်ဤဒါတော့အိဗေပေးတာကောင်းတဲ့အလုပ်လုပ်တဲ့ပုဂ္ဂိုလ်အားလုံးကိုသူကမကြိုက်ဘူးဖြည့်စည်တတ်တယ်ဗျမုနာဗျမဘုရားဝိဇ္ဇိုလ်ဤဓာတ်ပစ္စည်းတွေအောက်မှာတွေ့ကြပါပြီ။ပဇာတတ္တသမဏဗျမနာတွေတွေ့ကြပါပြီ။ပဇာတတ္တပဇာတတ္တနမ6မှာအာဘောဘောတော့ကြမှာအဲကြမှာကပ္ပနော်။သဟာဒေဝမနုဿေဟိသဒေဝမနုဿံ။သဟာဒေဝမနုဿေဟိမှာဒေဝဆိုတဲ့ပုဂ္ဂိုလ်ဝိဇ္ဇိုလ်ဆိုရင်ခုနတုန်းကအတိုင်းကောက်ပါ။သို့သောအပြည့်တိုင်ကြတော့သူကဥပပါဒိနာမဟုတ်ဘူးသမုဒိနာဖြစ်တဲ့ကြောင့်ဒေါတော်ပေကြာညာတော်လေတတိသူပဇာတရာဖြစ်သောကြောင့်သမုဒိနာဝိစွာသောလူမင်းတို့ကိုသာရဤလို့အဲ့ဒီမှာအဆုံးတတ်ပါနော်ဒေါတော်ပေကြာညာတော်လေတတိသူပဇာတရာဖြစ်သောကြောင့်လူမင်းဟုစွာသမုဒိနာဝိစွာသောလူမင်းတို့ကိုသာရဤနောက်ကအောက်ကဒေဝမနုဿေဟိမှာပါတဲ့ဒေဝကိုအဲ့လိုလူမင်းနဲ့အဆုံးတတ်ဝနအစစ်မဟုတ်ဘူးလူရီယာအလေးအမြတ်အထွတ်အထိပ်ထားလို့သာသူကနတ်လို့ခေါ်ကြတာရှင်ဘရင်ဖြစ်တော့ပေါ့မင်းဖြစ်တော့ပေါ့မင်းဘဝကအသက်ကြီးလို့အိုမင်းရောလို့အနာယူသွားတဲ့အချိန်အကြောင်းတစ်ခုခုကြောင့်မင်းမဟုတ်တော့တဲ့အချိန်ကျတော့သူမှအထွတ်အထိပ်မထားတော့ပါဘူးဗျာသူရဲ့သမုဒိဒေဝကကြာကြီးမဟုတ်ပါဘူးနော်အဲ့တော့ဒါအဲ့ဒီဒေဝမနုဿေဟိယဒေဝဝိဇ္ဇိုလ်ဆိုလို့ခုနတည်းနဲ့နောက်အဆုံးတက်ကလေးတစ်ခုပဲဧဗံဒီဒီဒေဝဟိတတာဒေသတဝရတိဧဗံဒီကံဘုံမမတို့ဖြင့်ဒေဝသဝကလာတတ်ကုန်၏သီတဓမ္မတို့ကြောင့်ဒေသနာတို့တတဝရတို့တခါမနုဿေဟိမှာမနုဿလဲနေ့စဉ်နေ့စဉ်တွေ့နေကြပဲတာဟုတ်လားမနုဿကသမလဲရတယ်တတိလဲရတယ်ကိလဲရတယ်သုံးမျိုးလုံးရတယ်သမရတယ်တတိရတယ်ကိရတယ်သမဆိုရင်မနဘုဥ္တာဘုမနဘုဥ္တာဘုဥ္တာကထက်မြက်သောပြန့်ပြောသောစီပူအပ်သောထက်မြက်သောမြတ်မာသောပြန်ပြောသောစီပူအပ်သောအဲ့လိုနော်ထက်မြက်သောစိတ်ရှိသောကြောင့်လူလို့ထားလိုက်ပါတော့ဗျာမနောဥသောဣတိသန္တိမနုဿာမနောဥသောဣတိသန္တိမနုဿာဣတိသံသတ္တနာထောသတ္တဝါတို့အားဥသောထက်မြက်သော
တော်မြင့်မြတ်တော်ထက်တော်ဆိုရင်ဘုရားမှာလေဘုဒ္ဓထက်မြတ်တော်မနောစိတ်ကြီးအထေရှိဣတသမရူကြောင့်တေသတ္တတော်သတ္တဝါတို့ဒီမနုဿမေကောင်ဤထက်ဆိုတာနှစ်ဖက်ရနော်အာပုတ္တဖဲမှာလေကံကြီးငါးပါးထိုက်သည့်အထိဒါတော့စိတ်ဟာထက်ပါလေကံကြီးငါးပါးမလို့ရတာမရှိဘူးလူပဲလောက်တာနော်နတ်တရားမကံကြီးငါးပါးမလို့ဘူးနော်လူတွေပဲလောက်တာကံကြီးငါးပါးကအဖေတတ်တဲ့အမေတတ်တဲ့ယဟန္တာတတ်တဲ့ဘုရားသွေးစင်တဲ့အလုပ်တဲ့တန်ခါသိမ့်ခွက်တဲ့ဆိုတဲ့ကံကြီးငါးပါးဟာလူတွေမှလောက်တာကောင်းတဲ့အဖေမှာလဲဖယားဖြစ်သည့်အသည့်ဘေစကဗုဒ္ဓဖြစ်သည့်အသည့်အေကတာလောကမဟာတာလောကဖြစ်သည့်အသည့်အာထိတ်တန်းကြောင့်တကအကြောင်းအမှားကြီးဖြစ်သည့်အသည့်မြမတဲ့ထက်မြက်တဲ့စိတ်ရှိတယ်မဟုတ်တဲ့အဖေမှာလဲအာအောက်ထောင်ကလည်းဖို့ကျင်တော့ဂျိုးကန်ရောင်အဲ့တော့တက်မြက်တယ်အဲ့တော့လောဘစကားလို့ပေါ့ငုံမိတက်တန်တက်နိုင်ဖျားရောက်ဟုတ်တော်လဲတဲ့ထောင်ငုတ်တာပဲတက်မြက်တယ်လဲအဖျားဒိတ်ကြုံတက်တာပဲတဲ့ဒါကြောင့်လူလို့ခေါ်တယ်ထက်တာကနှစ်ဖက်တက်နော်ဆိုးတဲ့ဖေမှာလဲအလွန်ထက်တယ်ကောင်းတဲ့ဖေမှာလဲအလွန်ထက်တယ်ဒါကြောင့်မနှုတ်တာတဲ့ဒါကြောင့်တော့လားမနှုတ်တော့ယေတီတန်လေးမနှုတ်တာယေတီတန်တက်တော်ရူဟာတို့ကြောင့်ဒေတဒေတသတ္တဝါတို့သည်မနောတာမနောတာမြေကုန်၏မနောဥဒ္ဒေတန်တိမနောဥဒ္ဒေတိဣတိတံဣတိတံတိကသရောဒီဘောဝိသမဝိဇောမနောတာဟာသရောဒီဘောဝိသမဘောမနာဘောဥဒ္ဒဘောဣဒယိနဘောသကဟဘယ်လိုငင်းနေမနောတာဥဒ္ဒေမနာဥဒ္ဒေမနာဥဒ္ဒဝဒဘောဝိသမဘောလုံးရာကသတ္တသိကိုဘုရားပင်ရာဤသို့ဤသို့ဤတ္တဝါတို့နှင့်လူတို့နဲ့ဆိုပြီးတော့ပေါ့လူလူလူဟဲ့သို့ဤမင်းလူမေ့နေတာကြည့်ရနတ်ပညာစိတ်ကူးနဲ့ရောက်နေတယ်တော့ပေါ့သို့ဤလူနဲ့ဘုံနဲ့လူတို့နဲ့ဘောဘောသို့ဤလူတို့နဲ့ဘုံပြည့်ပြည့်နဲ့လက်ချက်တန်ဘုံကိုနေဌာနေဌာနာလူတို့နေဘုံကိုနေဌာနေဌာနာမိနေသခြင်းတဏ္ဍမောဓာသာအရာယိဣဒိနေဘုရိယကသုမောဓာဓာနမတာရူယမတောသတ္တမိဤတော်လူတို့ကိုရာယိအဲထမြဲစွန်းစားစိတ်ထားမံကံမြမပြန်ဧကံလူခေါ်ရဧကံလူကြတော့အကုသိုလ်ဘက်ကထက်တော်မယူတော့ဘူးနော်ဟောတာမန်အပြင်ထက်တာကအကုသိုလ်ထက်ကုသိုလ်တဲ့နှစ်ပါးလုံးဆိုင်နေနော်တကယ်လူအစိအောက်တဲ့ခါကျတော့ထမ်းမြဲစွန်စားစိတ်ထားမှန်ကန်မြင်မာပြန်ဧကံလူခေါ်ရလူကထမ်းမြဲသောစိတ်စွန်စားသောစိတ်ထူးချွန်သောစိတ်ရှိတဲ့အဲ့ဒါကြောင့်မနုဿလူဟာထမ်းမြဲစွန်စားစိတ်ထားမှန်ကန်မြင်မာပြန်ဧကံလူခေါ်ရအဲ့ဒီအောင်ပြရနော်တကတတိမနုနောအပိစ္ဆာမနုဿာမနုနောမနုမေသောမဟာသမထမင်း၏အပိစ္ဆာသာတို့သည်မနုဿာမနုမေသောမဟာသမထမင်း၏သာတို့မနုပုတ်ဥတ္တပစ္စည်းဗျာဥတ္တကတကယ်ပစ္စည်းဗျာပုတ်မဟုတ်တော့ဘူးဗျာအဲဒီတော့ဇာယမနုနောအပိစ္ဆာမနုဿာမနုနောမနုမေသောမဟာသမထမင်း၏အပိသာသာရောတိမနုဿာမနုပိသောမဟာသမဏမိသာရောမနုနောအပိသာကအပိသာတေဝိယောမနုဿာကအပိသာတေမောမနမနုဘောဥဒ္ဒပိစီမနုဟုသောတေဘောဝိယကမနုမိသောမဟာသမဏမိကိုမောချပိယာဤသို့ဤသာသာရောသာပိသောလူရောနေတဏ္ဍကစေညာဖြစ်ဖြင့်သတိတဗံကိုယ်တန်သူသာဖြစ်ရာ၏ဥဒ္ဒပိစီယာကသုဘောညာတန်သူသာတွင်မသောမနုပိသောမဟာသမဒမိဤသာဖြစ်ကုန်သောလူတို့ကိုရာ၏အဲ့ဒါကမနုမဟာသမဒမိကပါးဒီဥပယသေးတယ်နော်ပါးဒီရဲ့သူ့ရဲ့ဩဝါဒကိုခံတဲ့တပည့်သားတွေရဲ့ဒါပဲရတယ်ဒါပဲရတယ်ဒီလူတွေမပါဘူးနော်သောတပေယံညာတော်လေးသတိသူပ္ပဇာတရာဖြစ်သောကြောင့်လူအလုံးကိုရဤ
အတိသူပဇာမနုမိဓမ္မသမဒမင်းအတဟုတ်ဟုတ်မဟုတ်ဟုတ်ပဲအကုန်လုံးလူတွေကိုပဲကောက်လိုက်ပါတော့ဆိုဝိကျော်ရတာမနုမိဓမ္မသမဒမင်းရဲ့သားလို့ပြောလိုက်တာသူဝိကျော်ရတာမနုမိဓမ္မသမဒမင်းကဘာဦးကမနုမိဓမ္မသမဒမင်းရဲ့သားတွေရင်သွေးဖြစ်တဲ့သားတွေရောအဆုံးအမနာခံတဲ့တပည့်သားတွေရောအဲ့ဒါတွေပဲရတယ်တတိသူပဇာဖြစ်တဲ့ကြောင့်တတိပဇူပဇာတရာဖြစ်တဲ့ကြောင့်လူအလုံးကိုလည်းရည်လို့ကောက်လိုက်လူတို့ကလည်းရတော်လီသတိကုသဗဒာဖြစ်သောကြောင့်လူအလုံးကိုပဲရည်အဲဟုတ်ပြီလူအလုံးရည်အဲ့ဒီစကားကမနုမေတ္တမဟာသမဏမင်းရဲ့သားစရာအစောမှနာခန္ဓာပြောတာလူကြီးပြောတဲ့စကားနားထောင်တာပြောတာလူအစ်စ်ဆိုတာမိဘဆရာကောင်းစွာပြောကြမြတ်စကားကိုမှတ်သားနာယူစိတ်ထားဖြူထိုးတူလူခေါ်ရအဲ့ဒီသဘောပြောတာနော်လူမိချင်းအကြောင်းလူမိချင်းအကြောင်းတောင်းကြရအဲ့ဒီလူကျောင်းချက်ကိုပြောတာမိဘဆရာကောင်းစွာပြောကြမြတ်စကားကိုမှတ်သားနာယူစိတ်ထားဖြူထိုးတူလူခေါ်ရမိဘပြောတာဟုတ်တွေ့မတဲ့နားထောင်တတ်တယ်ဆရာသမားပြောတာဟုတ်တွေ့မတဲ့နားထောင်တတ်တယ်ပညာရှိသူတော်ကောင်းကြီးတွေသွန်သင်ဆုံးမှนอนปะเราตะโกยมาดิหน้าท้องน่ะเดเอ้ามาลุเดพี่บาပြောดาหน้าไม่ท้องเลยรู้มะหุเสียပြောดาหน้าไม่ท้องรู้มะหุปัญญาสิตุรบางจีนี่ပြောซะว่าหน้าไม่ท้องมาไล่น่ะสู้รู้มะหุดิเกก็ด่าปะเนาะดิวะโจเลยก้าวเนี่ยมีบาเสียก้องซะပြောจำเนี่ยสึกาก็มัตตานาอยู่ไสถาผุโทตุลุขอยาวาสนาเสกก็โทษเลยไม่ขัดป่าวเนาะได้จะเจอว่าတက္ကကိတ်ပြာတက္ကကံပုဂ္ဂိုလ်ဟိတာဟိတံလို့ထည့်ကြဗျာဟိတာဟိတံစီးပွားဟုတ်မဟုတ်တို့တဲ့မနန္တိတိမနုဿာမနတဲ့ဥဿာပစ္စည်းပဲဗျာဒါကတော့တရားကြီးကျမသုတ်ဆင်တိုက်ရပါလားဗျဟုတ်လားဟိတာဟိတံမနန္တိတိမနုဿာဟိတာဟိတံအစီးပွားဟုတ်တယ်မဟုတ်သေးကိုမနန္တိတိတ္တကုံဣတိတ္တသမမနုဿာမနတဲ့ဥဿာပစ္စည်းဉာဏ်ပြထမ်းသောစိတ်တုပ္ပကိုမုတ်ချယောနိသောသသောရှိသောစိတ်တုပ္ပဘလုမနောသောစိတ်တုပ္ပကာရဏုဥဒ္ဒပိဟိအယထုံမုတ်ချဘလုကာရဏုဝဇာတပြန်မှားရသောလူတို့ကိုရာဤဆက်ကျွန်တော်ပါလားဣဒာဣဒံမနန္တိတိမနုဿာယေနန္တိဘဟုဣဒာဣဒံမနန္တိတိမနုဿာယေတ္တာတေတ္တဝါရုတိဣဒာဣဒံဟဲ့ဝိဟာဟိတာဟိတံကဲလည်းမခပ်ပါနဲ့ဟာလို့ဟာဇာနောပါလားဟာအစီးပွားဟုတ်တယ်မဟုတ်ဒီကိုရှင်းရှင်းလေးပါလို့ပြင်ရလားဟိတာဟိတာဒီပါဟုတ်ဒီမဟုတ်ဒီကိုမနန္တိတိရကုံကြီးဣတိသံမာတို့ကြောင့်ဒေသတာဒုသတ္တဝါကြီးဒေသမနုဿာကြောင့်ကြီးဟိတာဟိတံမနန္တိတိကကတုသနာကြောင့်ကြီးဒီမနုဿာကကတုသနာကြောင့်မနာတဲ့ဥဒ္ဒတိစီမနာရေယမနာရေယကဉာဏ်သာတန်းတော်လူတို့ဤမနာရေယကလူတို့တဏ္ဏဝိရောချင်းအမှုပြီးတော့ဉာဏ်သာတန်းတော်သေတ္တဘောကိုမောကြာပင်ရည်ခြေတော်ကြီးယောဟဲ့ယောပါတော့ဟဲ့ယောနိသမ္မနရိကရသာတော်ရေသေတ္တဘောကိုပြုပဒါပင်ရည်နာမတော်သေတ္တဘောကိုကာရဏမဒါပင်ရည်ဩဒရူဒီယကဒုမုဒ္ဒာကလူပါရဏမဒါရူယမတော်သီရတော်ဒုရုဟုရာယီသီဝါဟုတ်ဒီမဟုတ်ဒီကိုသီဝါဟုတ်ဒီမဟုတ်ဒီကိုသီရတော်ဒုရုဟုရာယီအဲသီဝါဟုတ်မဟုတ်လုတ်တင်မလုတ်တင်ခွဲပြီးတော့နားလည်တာသိကြတဲ့ကြောင့်ဒုရအဲ့ဒီဝိဇ္ဇောအခိုက်ကြတော့လောယံအခွင့်တင့်မတင့်ကိုနိုင်ခြင်းတိုင်းတာကောင်းစွာသိတတ်ဆုံးဖြတ်တတ်မချော့လို့ခေါ်ရဒါဆိုထိုးသမားတွေမပါဘူးတင်ရလျှောက်လုပ်တဲ့ပုဂ္ဂိုလ်မပါဘူးနော်ဒီဝစစ်လောယံအခွင့်သင်မသင်ကိုနိုင်ခြင်းတိုင်းတာကောင်းစွာတည်တဲ့ဆုံးဖြတ်တဲ့မချွတ်လူခေါ်ရဘုံမခြင်းအကြောင်းဟာအဲ့ဒီဝိဇ္ဇာသုံးခုကိုကြည့်ပြောတာဗျာနော်မနောဩတ္တဧတ္တသနိမနုဿာထက်မြေစွန်စစိတ်ထံမံကမြမပြန်ဧကံလူခေါ်ရမနုနောအပိစ္ဆာမနုဿာသာစရာဆုံးမနားထောင်တာပြောတာပါမနုမေတ္တမဟာသမဏမင်းရဲ့သားတွေတပည့်တွေဟာမနုမေတ္တမဟာသမဏမင်းစကားကိုတသွေးမတင်းလိုက်နိုင်ကြသူဝ
ူအစင်များကလည်းမိဘစီရလူကြီးတွေပြောတဲ့စကားအကောင်းတော့တော်တော်များများလိုက်နာတတ်ပါတယ်နားထောင်တတ်ပါတယ်မိဘစီရကောင်းစွာပြောကြားများစကားကိုမှတ်သားနာယူစိတ်ထားထူထူထူလူခေါ်ရမနန္တီတိမနုဿာလောက်ရန်အခွင့်အင်းမသိကိုနိုင်ချင်းတိုင်တာကောင်းစွာသိတဲ့ဆုံးဖြတ်တယ်မချော့လူခေါ်ရအဲ့ဒါသူတို့သုံးခုကိုဧကတိတောင်ပြန်လို့လို့ရသေးတယ်မနုဿာစာမနုဿာစာမနုဿာစာမနုဿာလောက်ရန်ရသေးတယ်ဒါကြောင့်မလုပ်တော့ပါဘူးနော်ဒီကလေးလို့လည်းရတယ်မနုဿာပုဂ္ဂိုလ်အစိမ်ဘောဝသနာတပြုအဘောဝသနာညာနိကောပါစရာသမတတေကေသုံးမျိုးရတဲ့ကြောင့်သမလည်းချုပ်ပါတတိလည်းချုပ်ပါတတိလည်းချုပ်ပါအားလုံးပြီးတဲ့အခါဧကတိပြန်လုပ်ပါဒါကိုအပေါင်းလို့ခေါ်တာနော်မနုဿာစာမနုဿာစာမနုဿာစာမနုဿာမနုဿာစာထက်မြတ်သောစိတ်ရှိသောလူတို့လေးမနုဿာစာမနုမေသောမဟာသမဏမင်းသားတို့လေးဝါမနုမေသောမဟာသမဏမင်းသားနှင့်တူသောလူတို့လေးမနုဿာစာစီဘဟုတိမဟုတိကိုခွဲကြပြတိတတ်တော်လူတို့လေးမနုဿာဆိုသုံးခုပေါင်းမှပြန်နေပြီဟုတ်လားအဲ့လိုအပေါင်းဝိတုအစေအပေါင်းဝသနာတပြုပါလေမေလို့ရှင်မနုဿာပုဂ္ဂိုလ်အစေအပေါင်းဝသနာတပြုရအပေါင်းဝသနာတနဲ့ညာနေကောက်ပါဆိုအဲ့ဒါကိုမေးတယ်လို့စိတ်ထဲမှာနှလုံးသွင်းထားပါနော်မနုဿာဟုသောရှိပုရကဆိုကသမဝိတုဟာကိုကောက်အေးအဲ့လိုနောက်ပြီးတော့မှဒေဝနဲ့မနုဿာတွဲတော့အရာကွဲတွင်ပေါ့ဗျာပဒနှစ်ပအရာပြမမတွင်တွဲရဒေဝသမနုဿာသဒေဝမနုဿာတေဟိဒေဝမနုတေဟိဟိုဥပတယံခံဆက်စနော်ပါဒေဝကိုသမုဒိနာဟုဆိုတော့လူမင်းတို့လိလို့ပြင်နော်မနုဿာသကိုကျွန်းတော်လူတို့လိလို့ပြင်နော်ဒေဝသမနုဿာသဒေဝမနုဿာเทหิเทหิเทวามโนติเทวามโนติหุเทวามโนติอุปัฏฐิยังคังเทวาตาตมุริณังสวะโตมิมิโลลิมโนตาตาลุโลลิจွင်จွင်จွင်มโนตาตาจွင်โตลุโลลิเทวามโนตาตมุริณังสวะโตมิจွင်โตลุโลเทวาตานะเดเทวาตามโนตาตากาဒုသမဝိဇ္ဇောဒေဝမနုဿာကဒုသမဘောဒေဝဘောမနုဿာဘောလည်းတူရတဲ့တကောက်ကိုလည်းရှိရှိလေးရဒေဝဟုသောဒေဝဟုသောဒေဝဒေဝကောက်တဲ့ခါကောက်တဲ့ခါဥပဖြုတ်ကောက်ဒေဝဟုသောဝိသနာဝိရကရှစ်ပုတ်ဒွန်စရာရှစ်လို့ကောင်းရတယ်ဝိသနာမဟုတ်တော့ဘူးဒေဝဟုသောရှစ်ပုတ်ဝိရကသမုဒိနာဟုသောမင်းတို့ကိုဘောကြားပေးရ၏တို့၏အဲသဟဘောတံမှာသွားဆက်တော့တကွဖြစ်ခြင်းကရိယာကိုအကြောင်းပြု၍သို့ကျွန်တော်တို့နှင့်တကွဖြစ်ခြင်းကရိယာကိုအကြောင်းပြု၍အချင်းချင်းနဲ့တကယ်တူပြေသောဣနာမိနာဘက်ကတံကိုဒါနမတာပညာ၏ဒေဝမနုသာဝတ္တမဘောလုံးရာကသို့မောကြာအန္တရာဒုမောကြာဘုရားရူမဟေးဘာကဘလူဝင်ချုပ်ထားနေတာသို့မောကြာဒါနမတာရူမတော့ဘုရားရှင်ရဲ့တော်တော်များများလူတို့ကိုရားရည်အလွယ်လွယ်လေးပါဗျာဒီတော်ဆရာဝသနာစကားထုံးမယ်မိမသာမနုဿာသာဒေဝမနုဿာတေဒေဝမနုဿေဟိဝိပတ္တိယံကံတေဒေဝမနုဿေဟိဟူသောပုဗ္ဗိနိဗ္ဗာန်တရားသည်ဝသနာမိမိဒေဝသာမနုဿာသာဟူသောဝိဇ္ဇဝါကြာသည်ဝသနတာမိသောသဗ္ဗုရိနဟုသောသောလူမင်းဤတို့ဤသမုဒိနာဟုသောသောလူမင်းတို့၏ကျွင်းသောလူတို့နှင့်သဝပခြင်းကိရာကိုအကြောင်းပြု၍ခြင်းကလေးကလေးဖြစ်သောအညာမညာဘိကသံပံသကတတိတိဝသနာယတုမိမေသဝိတိယသောဣတိတရာတိဝသနာယုသောရကမိသဝသမုဒိနာဟုသောသောလူမင်းကျွင်းသောလူတို့သည်ဝသနိယမိသောမရုနရာမရုနရေဟိသာသောပရိယတရာများသည်ဝသနိယထာမိ။ဩမရုရေနရေဟိလောက်တယ်လားနော်။မရုရေနရေဟိကတော့ရ